ဒီလောကလူတွေကတော်တော်တော်ထူးဆန်းတယ်နော်တခါတော့ကြားဘူးတယ်အဲဘုန်းကြီးတွေထမင်းကြံဘိုးတော်ဘုန်းကြီးတွေထမင်းကြံစားလို့ရှိရင်ဘာဖြစ်မှာတော့သိတိပေါက်မှာလို့လို့ဘာလို့လို့ဘာမှတော့မပေါက်ဘူးအများကြီးစားရင်ဘိုင်းပေါက်မှာပဲသိချာနော်သိတိဆိုအဲ့ဒါနဲ့မဆိုင်ဘူးကိုယ့်ကိုကျင့်မှပေါက်အကြံစားရုံနဲ့ကတော့မပေါက်ဘူးယောဂကူးနိုင်တယ်ခုခေတ်ဆိုရင်ယောဂကူးနိုင်တယ်အကြံဘာလို့စားရမလဲစားနဲ့ပေါ့ဘာလို့အကြံမစားနဲ့ကျွတ်အကြံစားရင်ကောင်းတဲ့ဓာတ်တွေကူးလိုက်မယ်လို့ထင်တယ်မလေးမကူးယောဂါတော့ကူးမယ်ကောင်းတဲ့ဓာတ်တော့ကူးချင်မှကူးမယ်ကောင်းတဲ့ဓာတ်ဆိုတာစိတ်ကနေကူးမှရတာလေအေးလောကလူတွေဟာကိုယ်ကွယ်မှုတွေအတူယူမှုတွေအလောင်းလွဲမှားတယ်အဲ့ဘာလို့လွယ်မလာတော့ဆိုအသိဉာဏ်အာနယ်လို့ပဲတခါတော့ပြောစံကြတာအေးဒီတိတ်တိပေါက်တဲ့တိတ်တိရှင်နေတွေဘာတွေကိုလူတွေကဝိုင်းကြတယ်လေဝိုင်းတာဘာလို့ဝိုင်းတာဆိုထီပေါက်ခြင်းနဲ့မာရာခံခြင်းနဲ့ဒါမျိုးတွေပေါ့အခုချက်ချင်းပဲတကယ်ချမ်းသာမဲ့ပုဂ္ဂိုလ်လို့လူတွေဖြစ်နေတာပြောပြတာပါအဲ့ဒီလိုလို့ပြီးတော့ဒီသူတောင်းတဲ့ရေလေးကိုတောင်းလိုက်ရရင်ပဲယောဂါတွေအကုန်ပျောက်မယ်လို့ထင်နေထင်တာပဲရှိတယ်မပျောက်ပါဘူးပျောက်ဘူးဘုန်းကြီးတွေတော့ဂဏိတိဓာတ်တွေတခုမှမယုံဘူးเนาะမပျောက်ဘူးဘာဖြစ်မလဲလို့ဆိုလို့ရှိရင်တခါတော့ကြားဘူးလိုက်တယ်ဘောတော်တယောက်ကသူ့လက်ကိုပုတ်လိုက်တဲ့အခါကျတော့လက်ကကြီးတွေထွက်လာအဲ့ဒီကြီးတွေကိုဖန်ွယ်ထည့်ထည့်ပြီးတော့တိုက်တာအမလေးလူတောက်ကြတယ်ကြားဘူးလေဟိုမရှိဘူးမထင်တယ်ရှိတယ်နော်ဒါမျိုးတွေကလူတွေလုံးယုံမီဆိုရင်အကုန်လုံးတာလူဆိုတာတော်တော်လေးကြောက်စရာကောင်းတယ်အဲ့ဒီဘဝမျိုးမရောက်ဘူးလို့မထင်နဲ့ကြောက်ဖို့အသိဉာဏ်ဆိုတာစီးဘူးကလိမ့်လာယုံကြည်မှုတွေတိတ်များပြီးတော့အသိပညာလဲပါပြီဆိုလို့ရှင်မယုံသင့်တာတွေကယုံကုန်တော့အဲ့တော့အဲ့လိုမျိုးတွေမဖြစ်သင့်ဘူးမဖြစ်သင့်ဘူးမြတ်စွာဘုရားဟောတဲ့ထဲမှာဒါမျိုးတစ်ခုမှမပါဘူးဒ